mensen. Ja, die man. Ja, ja. Ik ben een beetje een fout. Ja, nou. One over. Oké, maar op een moment meer laag. Ik word een machine. Ik word een machine. Ik ben een machine. Ja, wat? One over. Ja, dat is een machine. Ja, dat is een machine. Ja, dat is een machine. Ja, dat is 好的 1 2 One, two, ba.你把你把空間把它拿上來。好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 
ဟုတ်တယ်ဗျာနော်လိမ့်မလေးဒူးဆောင်ကောင်းတယ်ဗျာဟုတ်တယ်ဗျာမိတော်ဗျာဟဲ့ဟဲ့အကောင်းတယ်ဗျာနော်ပညာနဲ့အဲ့ဒါလည်းကောင်းဟုတ်တယ်ဗျာမိတော်ဗျာဟဲ့ဟဲ့အကောင်းတယ်ဗျာနော်ပညာနဲ့အဲ့ဒါလည်းကောင်း3 1 3 1 3 1 1 3 1 92 92 3 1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 
2 3ပါတပွဲမဟုတ်ဘူးနှစ်ပွဲပဲနော်နှစ်ပွဲတော့မအကြိုက်ကြည့်ရမှာ3 or မတူပါ3 or မတူပါပြီးအောင်မတူပါဘူးဘူကြီးအာကြီးကိုကြီးဘာလို့လဲဘာလို့ပါလို့လဲကို3ဖြစ်သွားပြီဗျာနော်4 3ဖြစ်သွားပြီဗျဟုတ်နှစ်ပွဲကစားမှာပါနော်ဒီတိုင်းပဲနှစ်ပွဲကစားမှာပါ4 3ပါဗျာတက်ရှင်းတက်ရှင်းရောလေ
3 4 ပါဗျာเนาะတောင်ကိုပြိတ်တက်တွေအားအပေးကျန်းနေတာဟုတ်ပါဘူးကျန်းတော့ကျန်းနေမှာအဲဆိုးကြီးလေးလေးမိထားတယ်ဗျာကိုအော်မတူပါဗျာเนาะဟုတ်ကဲ့ခလာနေတော့မရှိပါဘူးဗျာဟုတ်ပါဘူးကိုအော်မတူပါ ကိုရရှိရနေတစ်ချက်လောက်ပဲဆိုရိုးရိုးကိုအော်မတူပါဗျာဟောနေတော့လေးမိုက်ထောင်ကောင်းတယ်ကိုအော်မတူပါဗျာသာမင်းလားဟုတ်ကဲ့ ကောင်းတယ်ဗျာဖိုက်ဖို့ပါမထီဘူးလို့ဆိုတော့ကမထီမရအောင်ဗျာနော်တင်းကျော်ဆယ်ကျော်မရတဲ့အတွက်မထီဘူးဆိုမရအောင်ဗျာဖိုက်ဖို့မတူပါဗျာမပြောတတ်သေးဘူးထီလို့ဖို့ဖိုက်ပါ ကောင်းပါဗျာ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 ကောင
Fight for a Oh, yeah, that's the one you're talking about. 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 Four, five, the long, four, the long, maybe, no? Four, five, yeah.快播吧！杨光宝，他妈的，那无伤的了。好那个，是播片抓鱼啊？那上班累吗？吧，杨光宝，他妈的无伤他了。别来了，先留着阿贝家宝了。不也来么多来家了？是不吧？你妈的，悠悠头下边可能爆多的个，那这边不吧？不怎么样。Seven four. Seven four. Yang Omega ni betul saya cakap berita ni lah.Four seven ma. Hello.Four seven, wah, hokai mana ada boleh mesti dia juga, na. Four seven, wah.
74 ပါဟုတ်ကျွန်တော်ပင်ထောက်ပြရတဲ့ဖုန်းနံပါတ်မှာ online casino game နဲ့ဘောလုံးပွဲများလည်းကစားလို့ရတယ်ဗျာနော်47ပါဟောကကုန်းတကောင်နဲ့ကြီးတယ်ပါ74ပါဗျာနော်ခုနမှ4မှတ်ပါ74ပါဒီမင်းပါဘူးကျန်ကျူရနော်ဘုကကျန်ကျူရနော်ဟုတ်ကဲ့74ပါဗျာဘာလာဖြစ်တဲ့အတွက်ရှာမယ်ဟုတ်တယ်ဘာသာရေးတယ်ဟာကျော်ရမကြီးကအောင်ပါ47ပါ47ပါ okay ပါဒီရံပိုင်းဘာရေးရအောင်ဒီဟုတ်ကဲ့ဟုတ်ကဲ့74ပါ74ဟုတ်ကဲ့မြတ်ဟုတ်ကဲ့74ပါဖြစ်ပါလိမ့်47ပါဗျာနော်5000 2000ဝယ်တော့ဖြစ်သွားပြီဗျာထောက်ကျိုးဖြစ်ကုန်ဗျာထောက်ကျိုးဘာလဲဘယ်ပါမှာဒီလာတာပါဘာလဲဘာလဲဘာလဲ74ပါဗျာနော်ကျွန်တော်ပင်ထောက်ပြထားတဲ့ Viber နံပါတ်မှာဘောလုံးပွဲနဲ့ online casino game ကစားလို့ရတယ်ဗျာနော်အကောက်ဖွင့်လို့ရတယ်တော့ကြရင်နော်ကြိတ်မယ်74ခုနမှတ်လေးမှတ်ပါဗျာအေး4ကိုချင်းဝိုင်းဗျာနော်လေးမှတ်လေးစားပေးဟုတ်တယ်ကနော်လေးမှတ်လေးတူအချင်းမနဲ့ပို့ကောင်းတယ်来我们偏疆那帮你这老板的兄弟高那边呢不哎吧别好给个面那给你来压吧来呢哎妈高兴台湾的妈妈高兴给他比吧别呢84ပါဗျာနော်ငါးကိန်းလည်းရတယ်ဘောလုံးပွဲလည်းလောင်းလို့ရတယ်84ပါဗျာဟုတ်94ပါ94ပါဗျာ49ပါ94ပါ49မှာ4မှတ်ပါဗျာနော်လေးပြောင်4မှတ်4ရောတော့9မှတ်တန်နဲ့ဥဆောင်ထားရကတိုင်းမခေါ်ရပါလေ94ပါဗျာ94ဟုတ်တယ်ဗျာနော်49မှာဟုတ်တယ်ဗျာဒူးမို့ပေါင်လိုက်တယ်ဗျာနော်ဟုတ်တယ်လေအလေလေးကိုလုံးဝကြည့်တယ်မဟုတ်ဘူး49မှာ4မှတ်9မှတ်ပါ49 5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 
နိုင်ဖို့ပါဘောရီသားလေးသာမေးကြပါဘူးဘောရီသားလေးသာမေးကြပါဘူးနိုင်ဖို့ပါဗျဟုတ်ပါရဲ့ငမောက်တော့ပါကောင်းပါဗျာလိမ့်မလေးစားပဲရရောရတာပါညက်ဖို့ပါလက်ဖို့ပါဗျလက်ဖို့ဖြစ်တာနောက်ကစီချက်တန်ရတော့ကြားတယ်လို့ပေးထားရဗျာနော်မိမဟာရပါလို့ရောလက်ဖို့တာနောက်ကစီချက်တန်ရတော့ကြားတယ်လို့ပေးထားရဗျာတော်ကြီးပွဲမရှိဘူးဗျာနော်တော်ကြီးကုန်လားလို့ငြိမ်နေတယ်မထီတော့ပါဘူးဗျာ1 4ဖြစ်သွားပြီဗျာလေကတော့ငှက်ကြော်စားပြီလေဘာ4ဖြစ်သွားပြီနော်စတမန်4မှာပါโฟ11มาဗျမဟုတ်ဗျတင်ညောဆယ်ကြောမရတာဗျအကြောင်းကြည့်တာမဟုတ်ဘောဘကလည်းတင်ညောဆယ်ကြောမရဒီဘက်ကလည်းတင်ညောဆယ်ကြောမရအားကြောင့်ဒီတိုင်းရက်ကြည့်နေဟာအကွက်ပြစ်လိုက်ဗျနောက်ကို5 11มาဘောမရတာကောင်းတယ်တင်ညောဆယ်ကြောမရလို့ကြော်လာချင်းလုံးတိုင်းကြည့်နေရဗျကြည့်ရအောင်ရေးလိုက်တယ်ကဲကြည့်ရအရင်ကြီးတော့ပြောတာကျွန်တော်တို့ကျုပ်ကြည့်ရတယ်ပြောပါဘူးကွာတော်ပါပြီကွာ11 5 11 5ပါဗျ11 5ဟုတ်တယ်ဗျလိမ့်မလေးစားပြီးအလုံးလုံးနေဗျတော်ကြီးနေအဲ့ဒီဆိုတော့အလုံးကျင်းသမားတွေလိုက်ချလိုက်တော့11 5ပါ5 11ပါဗျကောင်းလေဗျလိမ့်လိုက်ဒူးဆောင်ကငြိမ်နေရပြီနော်လိမ့်ဒါလို့11 5ပါဗျစတမတ်5မှတ်ပါလေးကခလေးလေးကိုချစ်လို့ကတ်နေတာကပါရီပါ5 11မှာ5 11မှာကောင်းပါပြီဗျာဟောနည်းနည်းလေးပြောနော်11 5ပါလူကြရတယ်ဘာလို့လဲကိုရလဲလူကြရတော့ဘာလို့လဲကိုရတယ်ကိုရတယ်ကိုရတယ်ဟာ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 ဘာလို့လဲဘာလို့လဲအန်ယူအဲ့ဒါကပြီးဘာလို့လဲကြီးကြီးကြီးရစစ်လဲပါဘာဟုတ်တယ်ကနော်လိုက်တယ်မှတော့မြင်ရတယ်ကနော်ဟုတ်ပါဘူးဟိုဟိုကိုပြောင်းလဲလို့မရပါဘူးကိုပြောလဲလို့လို့ကိုပြောလဲသဘောနဲ့လုံးလဲလို့ဘာလို့လို့လဲအခုကဘာမှမဆိုင်ဘူးဘာလို့ဆိုတော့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 စစ်လဲပါမှာဗျစစ်လဲပါမှာနော်ဒါရကြတယ်ဆိုရောကြတယ်ပဲပေါ့ဒါကြတယ်ဗျာ11စစ်ပါနော်ဟုတ်ပြီဒါရလည်းခုနလုံးလေးလည်းသူ့ဆုံးဖြတ်ချက်တိုင်းပဲပေးထားတယ်ဗျာနော်အခုလုံးလည်းဆုံးဖြတ်ချက်တိုင်းပဲလုပ်ပေးထားတယ်ဗျာ
11 စစ်ပါစစ်11ပါဗျချစ်လို့လေ11စစ်ပါဗျဟုတ်တယ်ကသူ့ပဲမျက်စိချင်းမှာကြာမမြင်လိုက်ဘူးဖြစ်သွားတယ်11စစ်ပါဗျ11မှာကပ္ပဒါကပ္ပဒါနဲ့မဲလာဝန်လို့ဆိုတော့ကပ္ပဒါနဲ့ခံတယ်ဒီနေ့ဒီနေ့ကျွန်တော်ကနားယူတယ်ခံတယ်ရုံးပါမယ်11စစ်ပါဗျဟုတ်တယ်ကနော်လက်ကကလေးလေးနားကိုကတ်နေ11စစ်ပါအရင်ကနေတော့ကောင်းပါပြီဗျာ12စစ်ပါဗျနော်လိမ္မာလေးစားပဲတစ်လုံးကပ်ပေါက်သွားပြီဗျာ12စစ်ပါဗျစစ်12ပါဗျဘောနောရောအဲဝန်ကောင်းလေဗျနောက်ထောက်ထိုးတာတိကျတယ်ကျွဲစစ်ပါ6ခုနစစ်တွဲပါဗျာနော်ကလေးလေးတလုံးမှန်ပါဗျာစစ်တွဲပါဟိုဒီကရေ6 9 8ပိုင်းမြေ9ပြီ9 8 9 4 9 4 7တွဲပါဗျာဟုတ်တယ်ဗျာရိုးရိုးတကယ်ကောင်းတယ်7 12ပါဗျာเนาะ9မှတ်12မှတ်ပါကောင်းတယ်ဗျာ8 12ဖြစ်သွားပြီဗျာရှင်းမဆနမဖြစ်သွားပြီနော်ကိုပြိုးတော့မှတ်တစ်ပြေးနဲ့တက်လာပြီဗျပြန်ကြိုးတာလားဝဲအိတ်ပါတွဲအိပ်ပါဗျအိပ်တွဲပါနမန်ကြီးပန်းတီးပါလေမူးလိုက်ဆဲလားကျွန်တော်လူနမန်လူနမန်မနေရဘူးဗျရုပ်ဆိုးတဲ့လူတွေပေးရဖြောက်ပေးတာအော်ကောင်းပါဗျာကလေးလေးအော်ကောင်းတယ်ဗျာကောင်းတယ်ဗျာနေရာလုံးတွေ့အိပ်ပါဗျာနှစ်ဖက်လုံးကောင်းတယ်ဗျာနော်ဆယ်ရီကောင်းတယ်ချင်းစေတော့ချင်းထောင်တော့ချင်းတက်တာရောတော်တော်ကောင်းပါတယ်ဗျာဒီလုံးကတကယ်ကိုစဲထိတ်ခြင်းမျိုးကြီးလိုက်ရတဲ့လုံးကလုံးပါဗျာဟုတ်တယ်အမလိုက်ခံလို့မရဘူးနော်အမလိုက်ခံရတယ် project အချိန်နဲ့စီးွားနေတယ်နော်ကြွအိတ်ပါဟုတ်ကဲ့ပါကြွပါဖိုးကြီးပတ်သက်နေများစုခိုင်းထားလိုက်ပါအိတ်တွဲပါဗျ။နောက်ပွဲရှိသေးတယ်ဗျနော်။ဒီပွဲကနောက်ပွဲဆက်ထားတာ
ဖြစ်သွားပဲကျွန်တော်ထပ်ပေါက်သွားပြီဗျာနော်9တွဲဖြစ်သွားပြီဗျာကောင်းပါလေဗျာနော်9ကောင်းပါလေဗျာကျွန်တော်လွှင့်မိတာတော့အခု light ခဏထွက်ပြီးတော့ပြန်ဝင်ကြည့်ပြီးပါ9တွဲဖြစ်သွားပြီဗျာနော်ကျွမ်းနိုင်ပါဗျာနော်ပြိဿအားပေးကြတယ်ဗျာနော်မိန်းကလေးတွေရောကလေးတွေရောအားပေးတာဗျာဟဲ့ကလေးရောကိုရောအားပေးရတယ်ကျွမ်းနိုင်ပါဗျာ12မှတ်9မှတ်3မှတ်ပဲကွာတော့တယ်ဗျာနော်ဟုတ်ကောင်းတယ်ဗျာ9တွဲပါဒါကခြေကွင်းနဲ့တည်းတိတ်မသိကြဘူးဗျာနိုင်တွဲပါတွဲနိုင်ပါဗျာဘယ်မကောင်းတဲ့အပြင်ခဏထွက်ပြီးတော့ပြန်ကြည့်ပြီးတော့နော်ကျွန်တော်လွှင့်ထားတာလိုင်းကမထည့်ဘူးဗျာโอ้บลูเกอเอาเลยอ่ะคุณอ่ะดูกันแล้วเนาะดูดิดูดิอ๋อไล่ดิอ่ะนายต้วยป่ะครับนายต้วยป่ะเนาะตองก็พี่ๆเนี่ยหมัดดิไล่ล่าด้วยอ่ะครับเนาะจินกงเสียหมัดก็ยောက်ชิโดล่ะดิเนเนเนนี่ปี้ว่ะเนี่ยโหล่ะนี่เยอะอยู่อ่ะไปนี่อ่ะชาลูกอ่ะโอเคครับเนี่ยจ้องเสียบ้วยเตะท้าบาเลยเนาะนี่เราไม่ရှိသေးหรอกเนาะน่าอุปัตแท้มาบ้วยก็มาปากูอ่ะกูอ่ะมันก็ว่าสนนะครับเข้าหมดแล้วครับเดี๋ยวไม่ได้กันด้วยนายมาครับကျွမ်းနိုင်ပါဟုတ်ကဲ့နောက်ပွဲလဲဒီတိုင်းပါပဲဗျာနော်နှစ်ပွဲတည်ထားတာကိုသူရနိုင်ကျွဲပါဗျာကောင်းတယ်ဗျာနောက်ကလေးလေးတိုက်ရက်တယ်ဗျာနော်ဟုတ်တယ်ဥပြောင်းတော်မင်းကတော်တော်လေးထိပ်သွားတယ်ဗျာတွဲနိုင်ပါကောင်းတယ်ဗျာနော်ရှင်းလုံးတည်ထားလုံးဝအငြိမ်ပဲဗျာနိုင်တွဲပါเว้ยๆนายมาด้วยนายมาเนาะ12หมัด9หมัดป่ะด้วยนายมาป้องว่ะเลยจ้ะဒီကတော့တန်ကလုံးဝတိကျတယ်ဗျာနော်အဲ့လိုတိကျတော့ဘာမှမပြောဘူးကတန်ကတိကျတယ်ပေါင်းတယ်ပေါင်းမယ်ဘုံအဲ့ဘေးကလူကဘောကတန်ကတိကျတယ်ဘောကတော့နည်းနည်းဝေးပါလို့မမြင်ရတာမျက်စိရှိပါဘူးတရားမတွေ့တန်ကတိကျတယ်တန်တွေ့တယ်ကျွန်တော်လိုက်ထဲမှာကြည့်တာမတွေ့ရဘူးတော်တော်များများလေးတဲ့လူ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 တော်လက်ဟုတ်ပါဗျာနော်ကိုပြစ်စားပဲနောက်တဲ့တလုံးထက်ပေါက်တယ်ဗျာလက်ဟုတ်ပါတိုင်ကောင်းပါလေဗျာနော်စိန်ညစ်ဖို့
ဟုတ်ပါဗျတိုင်းမခေါ်တာပါဗျနော်ကျွန်တော်ပင်ထောက်ပေးရတဲ့ဖုန်းနံပါတ်ဖိုင်ဘာဖုန်းနံပါတ်မှာရောက်ကာစီနိုအွန်လိုင်းဂိမ်းတစားလို့ရရပေါလုံးပွဲများနဲ့ဝါသနာပွဲတစားလို့ရရပါနော်ကျေးဇူးပါဗျလက်ဟုတ်ပါဗျအေးပါဗျအားတစားလို့ပြန်လိုက်တောင်းသားလို့ရပေးပါဗျဟုတ်ပါဗျ ဟုတ်လက်ပါဗျဟုတ်လက်ပါဗျဟုတ်ကဲ့ကြောင်းချက်ပါပွဲတက်လာတော့လိုင်းပေါ်မှာပိုစတာထွက်တဲ့အချိန်ကြီးတိပါလိမ့်မယ်နော်ပွဲရတဲ့အချိန်မတည်သေးတဲ့အတွက်လိုင်းပေါ်မတင်သေးပါဘူးလက်ဟုတ်ပါဗျာ ကောင်းတယ်ဗျာနော်ငတ်ကြီးဆယ်ထားတယ်ဗျလက်ကလေးအသက်40ကျော်လောက်ရှိပြီလက်ဟုတ်လက်ပါလက်ဟုတ်ပါကောင်းတယ်ဗျာနော် ဟုတ်ပါဗျာဟုတ်လက်ပါဗျာဒီမှာတောင်းဟိုဘကူရတာ လက်ဟုတ်ပါဟိုနောက်ကကြည့်ရလို့ညီရတော့လက်ကလက်တွေကညီလိုက်လားကွာလက်ဟုတ်ပါဟုတ်လက်ပါဗျာနော်လက်ပါတော်တင်တဲ့ကလေးတွေတုံတွေးသားတွေပါနော် ဟုတ်လက်ပါမကတော့သုံးမကွာပဲကောင်းတယ်ဗျာနော်နည်းနည်းလေးဝေးသွားတယ်လက်ဟုတ်ပါလက်ဟုတ်ပါဟုတ်လက်ပါဟုတ်လက်ပါဟုတ်လက်ပါဟုတ်တမန်ဟုတ်တယ်ဟုတ်တယ်မဟုတ်တယ်ဟုတ်တယ် ကွာစူးရမှာကောင်းတယ်ဗျာနော်လိမ့်မလေးခွေထိုးတာဟုတ်လက်ပါလက်ဟုတ်ပါဗျာနော်7-13ပါဗျာအဲ့တော့ဘာမဖြစ်ဘူးလားဟုတ်ဟုတ်ဟုတ်ပါဗျာဟုတ်ပါဗျာဟုတ်လေကြာလမ်းထဲမှာတိကျတယ်နော်သမတ်ကြပြီ ဟုတ်ပါဗျာတူဟုတ်ပါဗျအောင်ကျဆူလာပြီဗျာတူဟုတ်ပါဘုလားဝမီးပြန့်နေတာခုမီးပြန့်လာပြီဗျာနော်ပိုင်းမြငါးပဲကိုးပါဗျဘုလားနတ်တာလားဗာမီးကိုပေးလို့တော့ပိုင်းမြငါးပဲကိုးပါဗျနော်တူဟုတ်ဖြစ်သွားပြီဗျအတန်ထွက်လာပြီဗျ တွဲ ဟုတ်ပါဗျဟုတ်တွဲပါကောင်းတာပါဗျနော်ကိုရအဲ့လိုမျိုးမြိုင်ဆိုင်လာပြီဗျ
ဟုတ်တူးပါဗျာလိမ္မာလေးစားပြကပိုက်ပေါ်မှာနှစ်ညလောက်အိပ်သွားတယ်ဗျာ။မဝင်တော့နဲ့။ရုံပြတ်သွားတယ်ရုံ။ရုံပြတ်သွားတယ်အေးတော့တော့တော့။ပြတ်သွားတာ။အလောက်ကရှိဘူး။တော့ကြည့်တော့ကြည့်။ဘာလဲလို့မှာလို့ရှိ White တွဲပါဗျာနော်။တွဲပွိုက်ပါဗျာနော်။ကောင်းပါတယ်ဗျ။ဒါကလည်းလာတယ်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 လာ快追吧！别玩了，别玩了！老松龙，我只白天碰到的龙呢，连比都玩一下。那老天，这回十来比较暖，没办法，阿龙嘛，比我来十里都比较阿飞家吧，咪啊？那这个我，老松那龙啊，松这边那雷马的三位呢，我只也马云木的姑娘，我乖乖比松的出来玩吧。然后老天乖这边呢，十来比较暖，没办法，阿龙接住点买吧。